စင်ပြေပါတယ်ပဲပြောဆိုတဲ့ကောင်းဆက်လေးပါလူတယောက်နဲ့တယောက်နဲ့တွေ့တဲ့အချိန်မှာတယောက်နဲ့တယောက်မေးကြတယ်အစင်ပြေလားလို့မေးကြတယ်အဲ့ဒီအခါမှာကိုကအစင်မပြေတဲ့အခါကြလို့ရှင်တိတ်အစင်မပြေဘူးလို့ဖြေကျင်တာပေါ့ပြန်ဖြေကျင်ပေမဲ့နားထောင်နေသူကအဲ့အစင်မပြေဘူးလို့ကြားလိုက်ရင်မနစ်သက်ဘူးဘာကြောင့်မနစ်သက်တာလဲဆိုတော့သူလည်းပဲအစင်မပြေတာလေကြုံနေတဲ့အတွက်ကြောင့်မလို့မကောင်းတဲ့တည်င်းကိုကြားလိုက်ရတယ်လို့ဖြစ်သွားတယ်။ဒါလူတိုင်းသိတယ်။ကိုယ့်သူများအဆင်မပြေဘူးပါလို့ပြောလို့ရှိရင်အဲ့ဒီစကားကြားလိုက်တဲ့အချိန်မှာပျော်ရွှင်မှုနဲ့စိတ်ညစ်မှုစိတ်ညစ်မှုပိုလွှမ်းသွားတတ်တယ်။အဲ့တော့ကိုယ်ဘလို့ပဲအခက်အခဲဖြစ်နေပါစေကိုယ်ဘလို့ပဲအဆင်မပြေဖြစ်နေပါစေတွေ့တဲ့အချိန်မှာတော့တည်င်းမေးတဲ့အချိန်မှာတော့ပြေပါတယ်လို့ပဲပြော။တပါကြောင့်လဲဆိုတော့တစ်ဖက်သူကကိုယ်စိတ်ဝင်စားလားစိတ်မဝင်စားလားလဲကိုယ်မသိဘူးလေ။စိတ်ဝင်စားလို့မေးတာလားဝိจิตံချင်းမေးတာလားကလည်းရှိသေးတယ်အဲ့တော့ကိုကအစဉ်ပြေပါတယ်ပဲပြောရအောင်တနည်းအားဖြင့်အစဉ်ပြေပါတယ်လို့ပြောလိုက်တဲ့အတွက်ကြောင့်မင်္ဂလာလည်းဆောင်လိုက်တယ်လို့ဖြစ်တယ်နမိတ်ဆောင်လိုက်တယ်လို့လည်းဖြစ်တယ်အဲ့တော့နမိတ်ဆောင်တယ်လို့မျိုးလေးဖြစ်အောင်လို့ကိုဘာသာကိုလည်းစိတ်ထဲရနေအစဉ်ပြေတယ်ဘလို့ပဲဖြစ်ဖြစ်အစဉ်ပြေတယ်ဒီစိတ်ကိုမွေးမြူရတယ်လောကဓာတ်ကိုရင်ဆိုင်တာပေါ့လေအဲ့တော့ဘလို့ပဲဖြစ်ဖြစ်အစဉ်ပြေတယ်ဘလို့စားစားမရတယ်အဆင်ပြေတယ်ဘလို့နေရမှာအေးရမှာရတယ်အဆင်ပြေတယ်အခိုက်တန့်ကာလတွေကိုသိပြီးတော့ခံစားမနေဘူးအဆင်ပြေတယ်အဲ့ဒီအဆင်ပြေပါတယ်ဆိုတော့စိတ်တွန်းအားအရန်အလုပ်ဖြစ်တယ်ဘုန်းကြီးတို့တွေလည်းဘလို့မှထွက်ပေါက်မရှိတဲ့စိတ်ညစ်စရာအကောင်းဆုံးကာလတွေကြော်ဖြတ်ခဲ့တာပေါ့အခုအစင်းစရာမရှိဘူးလားဆိုတော့ရှိတာပေါ့လူတွေအများကြီးနဲ့လှုပ်လှုပ်နေတပည့်တွေကလည်းအများကြီးအဲ့တပည့်အများကြီးကတယောက်တစ်ပေါက်လေအဲ့တော့သူတို့ကိုကြည့်နေရင်တော့စီးလုံးနေကြညင်ညွတ်နေကြတာပါပဲဒါပေမဲ့တယောက်ကိုတစ်မျိုးတော့ခြုံရင်းချင်ရှိနေတာပဲအဲ့တော့ခြုံကြည့်လိုက်အစင်ပြေတယ်ဘလို့နေလဲအစင်ပြေတယ်အစင်မပြေဘူးလို့ညင်းနေလို့လည်းဒီအခြေအနေကပြောင်းလဲသွားတာမဟုတ်အစင်မပြေဘူးလို့သူများကိုပြောလိုက်တော့လည်းသူများကလည်းဝမ်းသာတာလည်းမဟုတ်ဘူးကိုယ့်ရဲ့အစင်မပြေမှုကိုစိတ်ဝင်စားတာလည်းမဟုတ်ဒီလိုဆိုတဲ့အခါကျတော့ကိုကိုတိုင်းလည်းပဲနမိတ်ဆောင်တဲ့အနေနဲ့အစဉ်ပြေတယ်ပဲပြောစိတ်ထဲမှာလည်းအများရမဲ့ငါအစဉ်ပြေတယ်ငါအစဉ်ပြေတယ်ပေါ့အစဉ်မပြေဘဲနဲ့ဖျားအစဉ်မပြေတာကြီးလို့တော့အစဉ်ပြေတယ်လို့ပြောမနေနိုင်ပါဘူးဆိုတော့စမ်းကြည့်လိုက်ပါအစဉ်မပြေတဲ့အချိန်မှာဘုန်းကြီးဆိုတာလက်တွေ့ပဲအစဉ်မပြေတာတွေများလာပြီအခက်အခဲတွေများလာပြီဆိုထိုင်ကြီးမလားရတဲ့အနေထားကိုလက်ခံလိုက်မလားအများရန်ကိုကိုကိုမေးတယ်ထိုင်ကြီးလိုက်ချင်းစိတ်ပေါက်သွားတဲ့အချိန်မှာတခါတည်းစိတ်ကမှိုင်းကြပါလားအမဲအမောင်တို့တခါတည်းဖုံးသွားတာမပျော်တော့ညီးလိုက်ချင်းတဲ့အချိန်ပေါ့အစမပြေဘူးကွာလို့ကိုစိတ်ထဲမှာဖြစ်တုံးရှိသေးတဲ့သူများကိုထုံမပြောသေးဘူးသူများကိုထုံမပြောခင်မှာကိုကိုအမောင်တို့ဖုံးလွှမ်းသွားတယ်စိတ်ကမှိုင်းကြပါတယ်လန်းဆန်းမှုမရှိတော့ဘူးတက်ကြွမှုမရှိတော့ဘူးဒီအတိုင်းသွားလို့မှမရတာဟုတ်ကိုဆက်ပြီးတော့ရှောက်နေရအောင်မယ်သူဆိုတော့အဆင်ပြေတယ်ဒီလိုမျိုးစိတ်ထဲမှာအဲ့တော့တွေ့တဲ့လူတိုင်းကလည်းပြုံးပြလိုက်တယ်အဆင်ပြေတယ်မေးတယ်တရင်မေးကြတယ်ဘုံဘုံအဆင်ပြေလားပြေးတယ်ဟာအဲ့မှာအားတွေပြန်ဖြစ်တယ်အလိုလိုအခုစမ်းပဲကြည့်လဲစကားတစ်လုံးကိုပြောတာကမှအဆင်ပြေလားပြေးတယ်အားတက်သွားကိုဘာသာကိုအားတက်သွားအဲ့တိုင်းသွားရတယ်အဲ့တော့အဲ့တိုင်းမသွားလို့ရှိရင်တော့ကြုံနေမှာတနေ့တမျိုးကြုံနေမှာပဲတနေ့တမျိုးအဆင်မပြေတာတွေရှိနေမှာပဲအဆင်မပြေတာတွေရှိနေတဲ့အရာတွေကိုထိုင်ကြီးနေတဲ့အခါကျတော့ကိုယ်ပဲစိတ်တွေပို့ပြီးတော့စိတ်ထောင်းကိုကြည်ဖြစ်လာတာပဲရှိတယ်အဲ့တော့ပြောပြောနေမှာပေါ့ဒီတနေ့မွေးတနေ့ဘာသာကြီးလှုပ်တဲ့ဘက်ကလည်းလှုပ်တယ်တစ်ဘက်ကလည်းစိတ်ကအဲ့လိုတတ္တိပေတတ္တိမွေးထားလိုက်တယ်ရတယ်ကြုံသလိုရင်ဆိုင်မယ်ကြုံသလိုရင်ဆိုင်မယ်ကြုံသလိုသွားမယ်အဆင်ပြေတယ်အာအရန်ကောင်းတယ်မင်္ဂလာမင်္ဂလာတွေကိုမင်္ဂလာနမိတ်တွေကိုဆောင်ကျင်းလိုက်ကြလို့ပဲဟုတ်တော့တကယ်ရောအဆင်ပြေသွားလို့လားဗျာစိတ်အဆင်ပြေသွားတယ်လေစိတ်အဆင်ပြေသွားရင်ပြေးတာပဲစိတ်ကငပိရေကိုငပိရေကြီးနဲ့စားရတယ်ဟဲ့လို့ပြောနေတဲ့အချိန်မှာကြံတဲ့အဆိုးတက်တွေပါလွှမ်းမိုးလာတယ်ဟာငပိရေလားငပိရေလည်းကောင်းတယ်ရတယ်စားမယ်ထမင်းဝါဖို့ပဲရေးကြည့်တယ်နော်အဲ့ထမင်းအဆင်ပြေပြေနဲ့ဝင်သွားတာပဲအိုက်ဝါသွားတာပဲဒါပဲမြင်နေရတဲ့အရာထိတွေ့နေတဲ့အရာကိုချက်ချင်းအလုံးပေါ်သွားနှလုံးသွင်းပြောင်းကြည့်လိုက်တော့အာကောင်းတယ်
ကတော့အဆင်ပြေတဲ့သူတွေကိုဘေးနားမှာအာကောင်းတဲ့သူတွေမရှိဘူးအာဒီလိုလဲကောင်းတာပဲရတယ်ဒီလောက်ကောင်းတတိတိတော့ကောင်းတဲ့လူတွေ့မှာမဟုတ်တော့ဘူးဒီလိုလဲကောင်းတယ်ရတယ်ဆက်လျှောက်လို့ရနိုင်အဆင်ပြေတာပဲဆိုအာအဲ့ဒါဘဝနေနေပဲဘုန်းကြီးဒီတိုင်းနေနေတာပဲအဆင်မပြေတော့အရက်တွေသာယူမှာအဆင်ပြေတယ်ဆိုပြီးတော့ပဲဒီလိုပဲနေနေတာပဲပြေတယ်လေအဲ့တော့အခုလည်းပြေတာပဲအဲ့တော့ကဘာသူကဘာသာပေါင်းကိုယ်စိတ်ကိုပဲကိုညှစ်တင်ပြီးတော့ဘက်တော့မှစိတ်တမချပဲနဲ့ကိုယ်စိတ်ကိုအမြဲတမ်းတတ်ကြွနေအောင်ပြေးတဲ့အဲ့စိတ်နဲ့နေနေပါစေလို့ဆုတောင်းပေးပါတယ်အားလုံးအောင်မြင်ကြပါစေအေးချမ်းကြပါစေ